တော့စီဝါနဲ့ပတ်သက်တော့စီဂျူနဲ့ပတ်သက်တဲ့စီစီဂျူနဲ့ပတ်သက်တဲ့စီတွေမှာကျွန်တော်မက်ဖော်မင်မက်ဖော်မင်ဆိုတဲ့စီကကျွန်တော်တို့ကလာမြတ်စီဂျူလူနာအမျိုးသားနှစ်ဆိုကျွန်တော်အများတန်းကျွန်တော်တို့ကအာမဖြစ်မနေပြေးဖို့ကျွန်တော်တို့ပြောတယ်ဟုတ်ကဲ့ပါမက်ဖော်မင်နဲ့ဒီကိုဗစ်နဲ့ကိုဗစ်ဖြစ်လို့ဆိုတော့ပြော organ damage တွေပေါ့အသည်တွေပြတ်တယ်ကြောက်ကတ်တွေပြတ်တယ်ဆိုတော့လူမျိုးကြရင်တော့ကျွန်တော်မက်ဖော်မင်ကိုကျွန်တော်တို့အာပန်ပေးတယ်ဘာကြောင့်လဲဆိုတော့မက်ဖော်မင်ကကျွန်တော်လက်တစ်အစီဒိုးစစ်ဆိုပြောတဲ့နော် renal failure ရတော့ဒီကြောက်ကတ်ပြတ်နေပြီးသားလူတွေမှာမက်ဖော်မင်ပြီးလို့ရှိရင်တော့လက်တစ်အစစ်ဆိုတဲ့ acid တွေခန္ဓာကိုယ်ရဲ့များပြီးတော့အသက်ရှင်လမ်းကြောင်းမြန်လာပြီးလက်တစ်အစီဒိုးစစ်ဆိုတဲ့ရောဂါဖြစ်ပြီးတေပြောင်းနှုန်းတွေများလို့နော်ဟုတ်ကဲ့အဲ့ဒါမျိုးဖြစ်လာဆိုတော့ယောဂပြင်းထန်ပြီးဆိုးရတဲ့လူတွေမှာတမန်လူတွေမှာတော့ကျွန်တော်တို့ကိုဗစ်ဖြစ်တာနဲ့တော့ဒီမက်ဖော်မင်မတောက်စရာအကြောင်းကိုမရှိဘူးတောက်ကိုတောက်ဟုတ်ကဲ့ပါဆရာကျွန်တော်တို့နောက်တစ်ခုကျွန်တော်တို့ HGL2 လို့အခုခေတ်စားနေကြတဲ့ HGL2 လို့ခေါ်တဲ့ကျွန်တော် Ibogaina တို့ကျွန်တော် Empire Glifloxacin တို့ LC အဲ့ဒီစီးတွေကတော့နည်းနည်းအန်တီရရှိတယ်အဲ့ဒီစီးတွေကတော့ဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ရဲ့ရေခမ်းကြောင်းမှုကိုဖြစ်စေနိုင်တဲ့အတွက်အဲ့ဒီစီးသုံးနေတဲ့သူတွေကတော့အဲနေမကောင်းဘူးဆိုရင်နေလို့ထိုင်လို့မကောင်းဘူးဆိုဆရာဝန်အကြောင်းကြားပြီးတော့ကျွန်တော်စီရက်ကျင်နဲ့ရရမယ်ပေါ့ဟုတ်ကဲ့ပါဆရာစောင့်ကြည့်ဖို့လူကျင်နဲ့လူကြည့်တယ်ပေါ့အဲ့စီတော့ရှိရဲ့အဲ့ဒါတွေလို့ဂျန်နစ်စီဒီအားလုံးဒီအဲစီဂျူအဲမှာတုံးတဲ့စီဒီအားလုံးဒီအင်ဆူလင်အပါဝင်ဂျန်နစ်စီဒီကဒီကိုဗစ်ရောဂါနဲ့တော့တည့်ရဲ့ဘာမှဆက်ဆံမှုမရှိဘူးဟုတ်ကဲ့ပါဆရာစီဂျူတူရောဂါဖြစ်ပြီးတော့ကျွန်တော်တို့ကြောက်ကကိုမပြည့်စည်အောင်လို့တွေးတူးရှိတဲ့လူကိုတွေးတူးထိမ့်ဖို့လေဖြတ်တဲ့လူလေဒီမဖြစ်အောင်လို့ကျွန်တော်ပြေးတဲ့အဲ ACI လို့ခေါ်တဲ့နော်ကျွန်တော် ACI လို့ခေါ်တဲ့ CD ARB လို့ခေါ်တဲ့ CD ပေါ့ကျွန်တော်ကအာ angiotensin converting enzyme ပေါ့ ECE receptor ကိုပိတ်တဲ့ CD ပေါ့အဲ့ CD မှာတော့အငင်းကုန်လို့ရှိတယ်တချို့က disable လို့ရှိပုံဖြစ်မယ်လို့ပြောတယ်တချို့က disable လို့ရှိကာကွယ်မှုရှိတယ်လို့ပြောတယ်အဲ့တော့တကယ်တော့တီးကြကျွန်တော်တက်တည်တက်ကာရအဲ guideline တော့ကျွန်တော်မတွက်သေးဘူးဒါပေမဲ့ယူဆချက်ကတော့နော်အစုံမှာကျွန်တော် ACE2 လို့ခေါ်တဲ့ receptor ပေါ့အဲ့ receptor တွေက down regulation ဖြစ်သွားလို့ရှိရင် down regulation ဆိုတာဒါ ਨੇ သွားလို့ရှိရင်ဒီယောဂတက်တာတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကိုပိတ်တဲ့စီးတွေဆိုရင်တော့ကျွတ် ARB ပေါ့ကျွန်တော်လူစားတဲ့လုံဟာမျိုးပေါ့ကျွတ်ဒါပိတ်လိုက်ရင်ဒီယောဂမှာတက်တာနိုင်တယ်ပဲတချို့ကလည်းပူဆိုးတယ်လို့ပြောတယ်ကျွတ်လည်းပူတက်တာလည်းပြောတယ်အဲ့တော့လောလောဆယ်နေတော့ကျွန်တော်အနေနဲ့ပူညီမြတ်ကြနေပြန်တုံးနေကြတိုင်းသာတုံးမှာဒါရတိကျတဲ့ခိုင်မာတဲ့တည်င်းနေမထွက်သေးပါတိကျတဲ့ခိုင်မာတဲ့သူ့ဒိနာနေမထွက်သေးတော့လောဆယ်ရှိတဲ့တွူးတူးကောင်းမှုလို့လည်းလောဆယ်ရှိတဲ့တွူးကျူကောင်းမှုလို့လည်းအဲ့တော့တုံးညာတိုင်းသာဆက်တုံးမှာအဲ့ဒါကျွန်တော်တီကြီးရဲ့ထိခိုက်နေတာမှမရှိနိုင်ဘူးလို့ကျွန်တော်အနေနဲ့ personal ကျွန်တော်ဒီလိုယူဆရတယ်ပေါ့ကျွန်တော်နေ့စဉ်ဖတ်နေတဲ့ literature တွေအရလည်းတိကျတိတိကျကျတော့မရှိသေးဘူးအဲ့တော့သူကြစီပဲဖြစ်သူကြစီပဲဖြစ်ဖြစ်ကိုသုံးနေကြတိုင်းပဲပုံမှန်တိုင်းနေသုံးပြီးဆံဝင်ရဲ့ညွှန်ကြားတဲ့အတိုင်းပဲလိုက်နာပါလို့ကျွန်တော်ပြောလိုပါတယ် Cfam Caring for Wellbeing